အင်းရှိကိုလာလာပြီးတော့2အိုင်၄၅၈နဲ့အင်းရှိကိုလာလာပြီးတော့မြဲတယ်ယူတန်းပြန်တန်းတဲ့ကားရရှိတယ်ဖီတာကားလေးအဖြူရောင်လေး2အိုင်၄၅၈နဲ့